lose ourselves like by then chase it dream my bye ไม่เอาล่ะวนน่ะบ่ลောက်จ๋าพี่เลยเต็มจ๋าดีบ่าวเสียดอกเตอร์เต้อ่ะเจ้าหมอไอซียูเอาไปหมดบ่าวเสียမင်းတို့တယောက်ယောက်ကခိုင်းတာမျိုးရှိလားပတ်စံဘေဘီခိုင်းတော့ဒီလိုရက်ဆက်တဲ့အလုပ်ကိုကျွန်တော်မလုပ်ပါဘူးဆရာကျွန်တော်မှလည်းကျန်းမာရေးမကောင်းတဲ့တမီးလေးတယောက်ရှိပါတယ်ဆရာကဲပြောပါဦးကျွန်မဒီဆေးရုံမှာလလုံးနေရနှိမ့်နေချင်းနေပါပြီတခါမှဒီလိုကိစ္စမျိုးဖြစ်ဘူးပါဘူးဒေါက်တာဒီကိစ္စကလည်းတယောက်အမှလုံးမရမနေပါပါမင်းဆိုလိုချင်တာကဒေါက်တာသဲဒုက္ခမောင်ကသူ့တမီးလေးကိုစိတ်မပေးရလို့ဆိုလိုချင်တာလားအဲ့လိုပြောတာမဟုတ်ပါဘူးဒေါက်တာရဲ့ဟိုကျွန်မပြောချင်တာစိတ်ကောင်းတာတင်းကြီးကိုပြောချင်တာပါဟိုတစ်ခေါက်ကလည်းအဲ့လိုစိတ်မပေးဘူးလို့ပါဆရာဟိုပြီးတော့ပြီးတော့ပါဖြစ်ပြီးတော့သူကဟိုအေးပြတယ်နေတယ်ပဲဆရာကောင်းတာမလုံရှိရဲ့အချိန်ဆိုရင်အမေအိပ်ပျော်နေတယ်လို့ခုနကတယောက်ကတော့ပြောသွားတယ်စိတ်ကောင်းတာကတယောက်ကစိတ်မပေးဘူးတယ်လို့ပြောတယ်အဲ့ဒီကိစ္စကိုရောခင်ဗျားမလို့ထင်ဟုတ်ပါရဲ့ဆရာအဲ့တော့အတော်ရကြရဲ့ next ကလည်းစီမားသတိထားမိလို့အဲ့လူနာလည်းကန်ကောင်းသွားပါတယ်ပြီးတော့စီလာဝင်တဲ့သူတွေလည်းတိုက်ပြီးဂီယုမဆိုင်ဘူးတခါတလေဂျောင်းကပ်ပြီးတော့အဲ့လိုသတိပါပေးရတယ်မင်းနာမည်က if you ပြီးတော့မင်းတို့ဈေးကောင်တာနောက်တစ်ယောက်ကတိန်ကြီးစောစောကနှစ်ယောက်ကတော့ပြောသွားတယ်မင်းတို့စီကောင်တာတယောက်ကစီမပေးဘူးတဲ့။အဲ့ကိစ္စကိုမင်းပါပြောချင်။ကျမစီပေးမယ်ဆိုရင်နှစ်ခါသုံးခါမကစစ်ပြီးတော့ပေးရပါဆရာ။တော့တော့တခါမှားဘူးပဲ။မှားဘူးဆရာ။အော်ဒေါက်တာတဲသူကမှတေးပြန်လာတမဆိုလို့သူ့တူတူတေးတွေတော့တတိပေးပါဆရာ။တင်ကြီး if you မင်းတို့နှစ်ယောက်တည်းอ่ะဘသူကံဆုံးမလဲစောင့်ကြည့်อ่ะတဲတော်လေးကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်အနှူးညွတ်တောင်းပန်ပါတယ်အနှူးညွတ်တောင်းပန်ရင်တော့ဒီကိစ္စပြီးသွားမှာမဟုတ်ဘူးဟုတ်ကဲ့ပါတရားခံလည်းအမြန်ဆုံးမိဖို့အတတ်နိုင်ဆုံးစူးစမ်းနေပါတယ်မိလည်းမိတော့မှာပါတဲတော်လေးကျွန်တော်ဆေးရုံမှာရှိနေသည်များကာလပတ်လုံးနောက်ဒီလိုမျိုးဘရောမှဖြစ်စီရအောင်လို့ကျွန်တော်တာဝန်ယူပါတယ်မြတ်စွာမင်းအမှုအရာမင်းလေတဲ့တိတ်ကောင်းနေဒီလိုအချိန်ဒီမိမကြီးရှိပါယူကျိုးနေပါသူတန်တရားမဝင်ပါမိတယ်မလို့ခင်ဗျာကျွန်တော်ဒီမှာတေချာတင်ထားခဲ့တာဗျတေအေးထားပါကွမြတ်စွာတေချာလည်းပြန်စဉ်းစားကြည့်ပါဦးတရားခံဘယ်သူလဲဆိုတာတတ်တည်ပြလို့ရတာနီးမှာဗျာဆေးကောင်တာလော့ဂ်ဘုတ်ထဲမှာဈေးပမာဏဘယ်လောက်တုံးလာတယ်ဆိုတာကိုရှိတယ်အဲ့ဒါကိုကျွန်တော်ယူစစ်မယ်ဆိုပြီးတော့ကျွန်တော်ဒီမောင်ကိုတေချာတင်ထားခဲ့တာခုမရှိအခုမရှိတော့ဘူးဗျာဒီမှာတင်ထားခဲ့တာတေချာရဲဆိုလို့ရှိရင်တော့တရားရောက်ကယူသွားရဲဆိုတဲ့သဘောပေါ့နော်ဟုတ်လိမ့်မယ်ဟုတ်လိမ့်မယ်တက်တယ်ကိုတမင်လာဖြောက်သွားတာဖြစ်မယ်ဒါဆိုအဲ့ဒီလူကဟိုတဲတုံလေးကိုစိမ်းမပေးရဲ့လူပေါ့ဟုတ်လားကျွန်တော်တရားခံကိုဖမ်းမိတော့မယ်ဆိုတာတိလို့တက်တယ်ကိုတမင်လာဖြောက်သွားတာဖြစ်လိမ့်မယ်ညညကျွန်တော်မကြည့်ချင်ဘူးဒီမှာလည်းမဟုတ်
CCTV ပြန်စစ်ကြည့်ရအောင်ဟုတ်ဟာကျင်စစ်ကြံမလို့ပါဘူးတရားခံဘာလုပ်လဲဆိုတာကျွန်တော်သိပြီးသားပို့ပြီးတော့တိကျတဲ့တက်တည်လို့ကျွန်တော်ရှာဘာကိစ္စရှိလဲ။ကျမဘာလုပ်ပြရမလဲ။တဲတုံရဲ့စိတ်မှတ်တာ။ဟုတ်။တဲတုံရဲ့စိတ်မှတ်တာဒီမှာရှာလို့မတွေ့ဘူးဖြစ်နေ။ဟုတ်။အဲစီမမရောက်နေရမလဲ။ကျမတော့ရှာလိုက်ပါမယ်။စိတ်မှတ်တာမင်းဖြောက်လိုက်ပြီမှလား။ရှင်။မင်းတော့ရှာတော့ဘာထူးမှာလဲ။ဆေးရောင်ဝန်တန်းနေအကုန်လုံးသူတို့အပြစ်မရှိဘူးဆိုတော့တက်တည်ပြပြီးသွားပြီရှင်တဲတော့ဆေးမပေးတဲ့တရားခံမင်းမေကျမဟာဘာဟုတ်ဆရာဘာဟုတ်ကျမလည်းတော့မဟုတ်ပါဘူးဆရာရယ်ကျမဆေးတစ်ခါမှားပြီးလေရခုနောက်ပဲတိတိကျကျဆစ်ပါတယ်အသေးတော်ရဲ့ဆေးတွေကိုလည်းကျမအထက်တခါကတိတိကျကျဆစ်ခဲ့တာပါမင်းခုတ်တိဝင်မခံသေးဘူးလားတက်တေတွေအားလုံးကမင်းလုတ်ခဲ့ဆိုတာတေးကြနေပြီလေဘာလို့ဝင်မခံသေးရလဲဖေဟာပြေကျမပြပါထောက်တာရဲ့ကျမလုတ်တာမဟုတ်ပါဘူးကျမကိုယုံမှာနော်ဆရာမင်းကိုတနာပြီးတော့ခွင်းလုတ်ပေးလိုက်ရင်နောက်ထပ်လူနာတွေအသက်အန္တရာယ်ရှိလာနိုင်တယ်ခုတော့မှဒေါက်တာတဲဒုက္ခမောင်ကအကုန်လုံးကိုပြန်စစ်လို့တွေ့လိုက်တာလားကိုမြတ်စောကျမပြောပြီးသားနော်ကျမတို့ဒီတိုင်းလွတ်မပေးနိုင်ဘူးသူ့ကိုအေးယူပေးပါခေါ်သွားလိုက်တာကျမလုံးတော့မဟုတ်ပါဘူးကျမမအပြစ်မရှိပါဘူးဆရာကျမလုံးတော့မဟုတ်ပါဘူးလုံလောက်တယ်ကျမကျမယောက်ျားအတွက်ကျမနာမည်ပြည့်ခံပြီးလုပ်ခဲ့ရတာပါဆရာကျမလောက်တာမှားလားမှန်လားတော့ကျမမသိတော့ကိုယ်စေယုံမှဖြစ်သွားတဲ့အမှားကိုတာဝန်ခံပြီးတဲ့အတွက်ကျေးဇူးတင်ကြောင်းထပ်ပြောပေးရစေတခုလည်းတေချာမှားမယ်ဒီဆေးရုံနဲ့လုံးဝမပတ်သက်ပါနဲ့ဒီငွေတွေနဲ့မင်းယောက်ျားဘဝကိုကယ်တင်ပါမင်းရဲ့ဘဝကိုအသစ်ပြန်စပါ Okay Good luckတော်လေးကိုစေးမပေးတဲ့တရားခံမင်းပဲရှင်ကျမဒါပေမဲ့သူများတွေဘယ်လိုပြောပြောငါတော့မင်းယုံတယ်ဆရာဆရာဘာလို့ဆိုလို့ကျင်တာလဲမသိဘူးဒါနဲ့စကားမဆက်မင်းယောက်ျားကအမှုတစ်ခုဖြစ်နေတယ်ဆိုမင်းအဲ့ဒီအတွက်နဲ့တောကကြီးတော်တော်ရောက်နေမှာပဲနော်ငွေလည်းအတော်ကုန်မှာပဲဟုတ်ပါရဲ့ဆရာ။ငါခိုင်းနာလုပ်ပေးရင်မင်းရဲ့အဲ့ဒီတောကတွေတက်တာသွား။ငါလုပ်ပေးမယ်။ဟုတ်ကဲ့တက်တာပါ။ဟုတ်ကဲ့။ဟုတ်ပြီ။ကျွန်တော်ခက်တော့လည်းရအောင်ဟုတ်ကဲ့ဟုတ်ကဲ့ထူထားတော့ပါလား
တရားခံမိသွားပြီဆိုတော့ဝမ်းသာလိုက်တာဗျာအားလုံးရှင်းသွားပါပြီတဲတုံလေးမှဘာအနေမှမရှိတော့ပါဘူးကျေးဇူးများကြီးတင်ပါတယ်ဒေါက်တာရဲ့ကျေးဇူးတင်စရာမလိုပါဘူးကျွန်တော်ကလှုပ်သိမ်းလှုပ်ထိုက်တာလှုပ်လိုက်တာပါအမဟုတ်တာဒေါက်တာရဲ့ဟိုဒေါက်တာပဲအများကြီးကိုညီခဲ့လို့တရားခံမိသွားတာပေါ့ကျေးဇူးတင်ပါတယ်ဆိုတဲ့စကားထက်ပိုတဲ့စကားရှိပြောချင်ပါတယ်ဒေါက်တာရဲ့အာမဟုတ်ဘူးအဲ့လိုလည်းမဟုတ်ပါဘူးဟိုကျွန်တော်ကလည်းတဲတုံလေးအများဆုံးပြန်နေကောင်းစေချင်နေတဲ့သူပါအခုလိုမျိုးကူညီဝင်ရတာကိုပဲဝမ်းသာလာပါပြီအော်နားလိုက်ကြပါဦးတနေ့လုံးပြန်မှန်းထားကြတာဆိုတော့ဟုတ်ကျမလည်းပြောပြစီနော်ကျေးဇူးများတင်ပါတယ်ဒေါက်တာမြတ်စောရပါတယ်တော်တာစူဗျာဒါကျွန်တော်ရောက်မှောက်ကိုနေလောက်ထားတယ်မြန်မာမဟုတ်လေးပါဒေါက်တာကကျေးဇူးတင်တဲ့အနေနဲ့ပေးပြပါဆိုလို့ပါအဲ့လိုတွေအလုပ်ရှုပ်ခံပြီးလုပ်စရာမလိုပါဘူးဒါပေမဲ့ညီတို့မိသားစုရဲ့စေတနာကိုအတိမတ်ပြုတဲ့အနေနဲ့ကိုလက်ခံလိုက်မယ်အန်ဒီကိုလည်းကျေးဇူးတင်တယ်လို့ပြောပေးပါအာဟုတ်ကဲ့ပါဒေါက်တာကျွန်တော်ခွင့်ပြုပါဦးခင်ဗျာနန်းညီခဏလေးနေပါဦးစကားလေးပြောချင်တော့တဲတုံလေးကိုဆေးမပေးတဲ့လူကိုလည်းတိသွားပြီဆိုတော့ဟိုတနေ့ကညီပြောသလိုမျိုးတဲတုံလေးမှာအန္တရာယ်ရှိနေတာတို့နောက်ကွယ်ကနေတယောက်ယောက်ကစိတ်ခိုင်းနေတယ်ဆိုတာကြီးကညီအချိန်မှားတာပဲဖြစ်မှာပေါ့နော်အကူကဟိုညီတို့မိသားစုအစိုးရင်လုံးနေမှာဆိုလို့ပြောတာပါဟုတ်ပါတယ်ဟိုတဲတုံလေးကိစ္စကတော့ကျွန်တော်တွေးလွန်တာပဲဖြစ်မှာပါဒါမဲ့စိုးနိုင်တော့အမြန်ဆုံးဖမ်းဖို့ကျွန်တော်စူးစမ်းအောင်မယ်ဒါမှကျွန်တော်လည်းစိတ်လေးနေနိုင်မှာတော့တယ်ဒီပေါ့ဖမ်းမိတော့လည်းကောင်းတာဒါနဲ့ဘာသူစိုးနိုင်ဟုတ်လားဟုတ်ပါအမြန်ဆုံးဖမ်းမိပါစီပေါ့ကွာကိုစုတောင်းမိပါတယ်။ဟောဘာဖြစ်ဖြစ်ဒေါက်တာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ရပါတယ်။ကုညီပေးရမှာပေါ့။ကျွန်တော်ခင်ဗျာ你丟掉啦啦呗ဖြစ်ဖြစ်收入多啦呗ဖြစ်ဖြစ်จม้าออกฉะฉินอติไปบ่าชูรีดิอคันชิมาหนีไหนชิเนี่ยตะมี้เนี่ยอคู่หลุทุกข์ยากเนี่ยเนเนลีมาออกตะทีมาทาแก่มิอะเปจน้องก็จี้พี่รออั้นอ้อกုံอยู่เนี่ยเมนทรีสทาคลีเอคันน่ะกูอ่ะตูผิดเนี่ยโยคะโตนั่นแหละกูเว้ยเสียรู้เปี่ยวเล่นญาบ่กว่าละกายาเรเลโกชูปิเมเซจิเนรามัมมานาคนาเลเวโชลาปาลูดาซันไลปาติเจเซตรีมาบาดิสาเรกาshine villa the deed in it well my mayara oh asura ga ay malova la come to be pemaya ore knava la ga ya re aching o you be message nida lu re ja shawji ba lose our sun like ba then just sit dream my ba